နိုင်ဂျီးရီးယားရှေ့မြောက်ပိုင်းမိုက်တူဂူရီမြို့မှာဘောဂတိုက်ကိုက်ဖို့ကြိုးစားမှုတွင်အသေးခံဖောက်ခွဲရေးသမား၃ဦးသေဆုံးခဲ့တယ်လို့မတ်လ၃ရက်နေ့မှာအနာပိုင်တွေကပြောပါရယ်သူတို့တဲကတဦးကတံပေါ်ကလမ်းမှာရန်နာထားတဲ့လောက်စားစီကားကိုပောက်ကွဲပစ္စည်းတစ်မျိုးနဲ့ဖောက်ခွဲခဲ့တာလို့အမျိုးသားရေးပေါ်စီမံခန့်ခွဲရေးအေဂျင်စီရဲ့ပြောခွင့်ရသူအဗတ်တူကဒါအီဘရာဟန်ကဆိုပါရယ်ပောက်ကွဲမှုကြောင့်အခြားလောင်စာစီကားနှစီမိလောင်ကျန်ခဲ့ပါတယ်။အသေးကဘုံခွက်သမား၃ရဲ့အလောင်းတွေကိုအရေးပေါ်ကိစ္စရေးလှုပ်သားတွေကတည်ထုတ်ခဲ့ပြီးမိကိုယ်တော့ထိန်းချုပ်နိုင်ခဲ့ကြောင်းစင်ဝါသတင်းမှာဖော်ပြထားပါတယ်။ကျွန်မခိုင်ဆန္ဒကျော်ပါ။